တကယ်သင်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ထွန်းထွန်းဖြစ်ပါလေကျွန်တော်ဒီနေ့ Windows 10 PC မှာ VPN ကျော်တဲ့နည်းလမ်းလေးကိုပြောပြမှာဖြစ်ပါတော့ခင်ဗျာ Mobile Phone ကတော့အရင်အလွယ်တဲ့ VPN ကျော်တာပေါ့နော်ဒီမှာ VPN ဆိုတာပါလေအဲ့လိုမျိုးဟာကြီးကျွန်တော်သေးသေးမပြောပြတော့ဘူးအလွယ်ဆုံးအသုံးပြုနည်းရယ်ကိုပြောပြမယ် VPN ကအလွယ်ဆုံးပြောရရင်တော့ကိုယ့်ရဲ့ Public IP ကိုပြောင်းလိုက်တာဗျာကျွန်တော်အခုဒီမှာမပြောင်းသေးရင်အရင်တစ်ချက်ပြမယ်နော် Browser လေးဝင်လိုက်မယ် My IP လို့ရိုက်လိုက်ပါကျွန်တော်ရဲ့ public ip က 103.213 အဲဒီကောင်နဲ့ဆင်းနေတယ်ပေါ့နော်အဲ ip လိုက်မယ်ဆိုရင်ကျွန်တော်ဘယ်ကသုံးနေရပါအဲ့လိုမျိုးလိုက်ကြည့်လို့ရတယ်ကျွန်တော်တို့ကဒီ public ip ကိုလုံးဝပြောင်းပလိုက်ပါကို twist လဲလိုက်လို့မရတော့ဘူးပေါ့နော်ဟောပြီးဒါတော့ထားပါတော့ဒီ window ထဲမှာ vpn setting က begin ပါဝင်ပြီးသားပါဒီမှာ vpn setting ပေါ့နော်ဒါလေးကိုသုံးပြီးရောလွယ်ဆုံးနည်းနဲ့ကိုပြောပြမယ်အဲ့တော့ကျွန်တော် browser လေးကိုပြန်ဝင်လိုက်မယ်ใช้อําเภอสา VPN ปุ๊บเนาะดาเลียวใช้ပြီးတော့အန်တာခေါက်လိုက်ပါจ่อတာလွယ်ပါလေเนาะဒါလည်းကျွန်တော်လည်းဒီတိုင်းပဲจ่อเลยอ่ะ VPN ปุ๊บတခြားနီးတဲ့နေရောအများကြီးရှိတာပေါ့ဒီထဲရောက်ပါလို့ရှင်အောက်လေးကိုနည်းနည်းလေးဆွဲပြီးတော့ဒီမှာ new ရှိတယ် PPTV ရှိတယ် Open VPN ရှိတယ် Online VPN ရှိတယ် TTK VPN ရှိတယ် TTK ကပတ်စံနေပေးသုံးပါလားမသုံးဘူး PPTV ကိုရွေးမယ် PPTV ကပို့ပြီးတော့အဆင်ပြေရဲ့ပေါ့เนาะဒီမှာအများကြီးပဲရှိတယ်ပိုလန်ရှိရယ်ဂျာမနီရှိရယ် US ရှိရယ် French ရှိရယ်ကနေဒါရှိရယ်ပေါ့နော်ကျွန်တော်ကမိုဘိုင်းဖုန်းကိုလည်း US VPN ဆာဗာနဲ့ကြော်ရတာဖြစ်တဲ့အတွက်ကွန်ပျူတာမှာလည်း US VPN ဆာဗာနဲ့ပဲချိတ်ဆက်ပြမယ်ပေါ့နော်ကွန်ပျူတာ VPN ဆိုပြီးရိုက်ပြီးတော့ VPN ကိုဖွင့်လိုက်ပါဒီနှစ်ခုလေးကိုရှင်းထားလိုက်ပေါ့အဲ့တော့ကျွန်တော်ကအတက်အေး VPN connection အပေါင်းလေးကိုနှိပ်လိုက်မယ်နှိပ်ပြီးွားရင်VPN provider မှာဒီ Windows 10 begin ပဲပြင်မယ် connection name မှာကကျွန်တော်က US မှာသုံးမှာဖြစ်တဲ့အတွက် US VPN လို့ပဲရေးလိုက်ပါမယ်ဒီမှာ server name or address ကဒီဟာလေးကို copy ကူလိုက်ခင်ဗျ US VPN port.com ပေါ့နော်နောက်ပြီးရင်ဒီမှာ paste VPN တိုင်းမှာကကျွန်တော်တို့က PPTV ကိုရေးရတဲ့အတွက်PPTV ကိုရွေးပါတော့ point to point tenant protocol အဲ့ဒါကိုရွေးပြပါ username and password ဒါရတယ်မပြီးလေးရတယ်ပေါ့နော်ဒီမှာ username က VPN port ဒါလေးကို copy ကူးမယ် VPN port ပေါ့နော်နောက်ပြီးဒီမှာ password က copy ဆွဲလို့မရဘူးဗျာနော်အဲ့တော့ကျွန်မှန်အောင်ရိုက်ထည့်မယ် HANDF38မှန်လားမှားလားပေါ့နော်ဒီမျက်လုံးလေးကိုဖွင့်ပြီးတော့ကြည့်ပါအဲ့ဒါကြီးစေလုပ်လိုက်မယ်နောက်ပြီးရင်ဒီလိုမျိုးလေးပေါ်လာပြီဆိုရင် US VPN connect ပေါ့နော်ဒါဆိုရင်ချိတ်သွားပါပြီတကယ်လို့အဲ့မှာချိတ်တဲ့အချိန်မှာ connect မပြလို့ရှိရင်ဒီတခြားဟိုင်းနဲ့ချိတ်ကြည့်ပါပေါ့နော်ဒီပိုလန်တို့ဂျာမနီတို့ဖရန့်တို့ US တို့နဲ့ချိတ်ကြည့်ပါအဆင်ပြေပါလေချိတ်ပါလေဟုတ်ပြီအဲ့တော့ကျွန်တော် US VPN နဲ့ချိတ်ပြီးသွားပြီကျွန်တော်ရဲ့ IP ကိုတစ်ချက်ပြန်စစ်ကြည့်လိုက်မယ်ပေါ့နော်စရာမလေးလွယ်ပါလေ my ip ပေါ့ဒါပဲရိုက်ထည့်လိုက်ပါဒါဆိုရင် 198 ကိုပြောင်းပါခင်ဗျာကျွန်တော်ကခုန130ပေါ့နော် facebook ထဲတစ်ချက်ဝင်ကြည့်လိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်ရဲ့ facebook အကောင့်ထဲရောက်သွားပြီဖြစ်ပါလေ facebook တုံးလို့ရပြီပေါ့နော်တကယ်ကြီးအားလုံးပဲအဆင်ပြေလွယ်ကူမယ်လို့ထင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲကျမ်းမာရွှင်လန်းကြပါစေ